အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့အခု Manchester City အသင်းကဖတ် Guardiola နေရာမှာအစားထိုးဖို့နီးပြတွေစပြီးရှာဖွေနေတယ်ဆိုပြီးသတင်းတွေထွက်နေတယ် Guardiola က2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးမဲ့အခုချိန်ကြီးစာချုပ်တစ်လက်မှတ်ရေးထိုးဖို့လည်းအဆင်မပြေသေးတဲ့အချိန် RB Leipzig ရဲ့နီးပြ Julian Nagelsmann ကိုစိတ်ဝင်စားနေတယ်ဒီနီးပြကအသက်40အောက်ပဲရှိသေးတယ်အရန်ကိုငယ်တယ် Youngest Ever Champions League Semi-final အဖြစ်ဘတ်တက်ဝင်ထားလို့တကယ့်ကိုနီးစနစ်ပိုင်းအရန်ကောင်းတယ်သူပြင် style of play က attacking football ကိုတွားတဲ့အထွက်သူ့ကိုအရန်စိတ်ဝင်စားကြတဲ့ club တွေအများကြီးရှိတဲ့မှာ Manchester City ကသူ့ကိုခေါ်ချင်တာ Guardiola အနေနဲ့အခုတကယ်လို့စာချုပ်သစ်မချုပ်ဆိုတော့ဘူးဆိုရင်သူ့ကိုအစားထိုးခေါ်ယူဖို့သူတို့စဉ်းစားနေတာပါလက်ရှိနေထားရ Guardiola ဘက်ကသူ့ရဲ့ contract situation ကိုတော့စိတ်ပူစရာမလိုကြောင်းနဲ့သူ့ရဲ့လက်ရှိအနေထားရ contract situation ကြောင့် club အသင်းရဲ့ရလက်ပိုင်းတွေစိုးဝါနေတာမဟုတ်ဘူးလို့သူကတော့ကာကွယ်ပြောကြားထားတယ် Guardiola ဟာအစောပိုင်းတွေကသူဟာစာချုပ်သစ်ကိုထိုက်တန်သူတယောက်ဖြစ်တယ်ဆိုပြီးတော့သူတကြိမ်ပြောထားခဲ့ဘူးတော့အသင်းမှာဆက်နေကောင်းဆက်နေနိုင်ပွဲရှိတယ်ဒါပေမဲ့တစ်ဖက်မှာ Manchester City အသင်းကသူ့ရဲ့နေရာမှာယာထားမဲ့သူကိုစပြီးတော့ချင်းကက်ရှာဖွေနေတယ်လို့ဖော်ပြထားတာပါနောက်တစ်ခုကမင်းညကစားခဲ့တဲ့ပြင်သစ်လိမှာတော့လီယွန်အသင်းရဲ့အသင်းကောင်းဆောင်တိုက်စင်မှုမန်ဖီဒီပိုင်းကလှလှပပတကူသွင်းခဲ့တယ်ဒီမိုနာကိုဘက်ကိုသွင်းခဲ့တဲ့ဂိုးပွဲမှာသူကဒီအင်ကြီးကိုချွတ်ပြီးတော့ Virgil van Dijk ကို Stay strong my friend my brother ဆိုပြီးသူရေးခဲ့တယ်အဓိက Van Dijk က legman injury ACL ရသွားတဲ့အတွက်ကြောင့်သူ့အနေနဲ့ကာလရှည်ကြာအနားယူရတော့မှာဖြစ်တဲ့လေရွေးစင်အသင်းပေါ်လည်းဖြစ်တယ်သူတို့ရဲ့အသင်းကောင်းဆောင်လည်းဖြစ်တဲ့သူကိုသူကဆူတောင်းပေးခဲ့တာပါလက်ရှိနေထားရVirgil van Dijk ကိုလီဗာပူးအနေနဲ့အချိန်တော်ကြာဆုံးရှုံးရမှာဖြစ်တဲ့အတွက်ကြောင့်သူဟာ support လုပ်တဲ့အနေနဲ့ရေးခဲ့တာပါနောက် Real Madrid အသင်းကအခုကျွန်တော်တို့အသင်းကောင်းဆောင် Ramos ဟာဟိုတနေ့က El Clasico ဘက်မှာအနိုင်ကိုသွင်းသွားခဲ့တဲ့သူတယောက်အရန်အရေးပါတဲ့ကစားမှာဖြစ်ပေမဲ့34နှစ်ရှိတဲ့ဝါရင်နောက်ခံလူကိုသူတို့အနေနဲ့စာချုပ်သစ်တစ်နှစ်ထပ်ပို့ပြီးချုပ်မှာမဟုတ်ဘူးတနေ့ချင်းဒီ rolling contract နဲ့ပဲသွားမယ်ဒါ Real ဘက်ကနောက်ဆုံးကန်လန်းနဲ့ကန်လန်းမှုပါ Sergio Ramos ကအနည်းဆုံး2နှစ်လောက်တက်တန်းလိုချင်တယ်2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်တော့စာချုပ်ကိုရင်တစ်နှစ်ထပ်တိုးလို့ရတဲ့အခွင့်အရေးပေးထားတယ်လူကာမိုဒရစ်ကိုလည်းဒီတိုင်းပဲပေးထားတဲ့ခါမှာ Ramos ကိုယ်တိုင်ကဒီ Real Madrid ရဲ့ကာလာမှုကိုစိတ်ပြတ်နေတယ်သူကအနည်းဆုံး2နှစ်လောက်လိုချင်တာပါဆိုတော့ Sergio Ramos နဲ့ Real Madrid ရဲ့အလားအလာဟာဘယ်လိုဆက်ရှိမလဲတစ်ဖက်မှာ Juventus တို့ Paris Saint-Germain တို့လိုအသင်းတွေကသူ့ကိုစောင့်ကြည့်နေတဲ့အခါမှာ Sergio Ramos တယောက်မထင်မပဲနဲ့လည်း Real Madrid နဲ့လမ်းခွဲသွားနိုင်တယ်ပြင်သစ်လူငယ်တိုက်စစ်မှု Kylian Mbappe က2021ခုနှစ်ရာသီမှာအသင်းကနေထွက်ဖို့ပြင်ဆင်နေတယ် PSG ကသူ့ကိုတက်တန်းတိုးဖို့ကြိုးစားပေမဲ့သူကိုယ်တိုင်အသင်းသစ်ကိုရှာဖွေသွားဖို့လုပ်နေတဲ့အခါမှာလီဗာပူးတို့ Real Madrid တို့လိုအသင်းတွေကစိတ်ဝင်စားနေတယ် PSG အသင်းရဲ့တန်တမန်အဖြစ်ဆောင်ရွက်နေတဲ့ Yuri Jokic ဆိုတာအရင်ကတကယ့်ကိုနာမည်ကျော်ခဲ့တဲ့ဘော်ဒါမှာလည်းကစားခဲ့တဲ့ Premier League ရဲ့ legend ဖြစ်လို့ပြင်သစ်လက်ဝဲစင်အသင်းမှာလည်း legend player တယောက်ဖြစ်တဲ့ Yuri Jokic ကဘာပြောလဲ Kylian Mbappe အနေနဲ့သူ Paris မှာ Champions League ဖလားရပြီးမှအသင်းကနေထွက်ခွာသွားတင်တယ်လို့တိုက်တွန်းထားတယ်ပြောချင်တာကပြင်သစ်မြေမှာအောင်မြင်ဆုံးဖြစ်အောင်စွမ်းဆောင် PSG နဲ့အားလုံးစွမ်းဆောင်ပြီးမှသူ့အနေနဲ့တခြားကလပ်အသင်းတွေကိုပြောင်းတင်တယ်ဆိုပြီးတော့တိုက်တွန်းထားတယ်နောက်တစ်ခုကတော့အခု Serie A ထိပ်သီးကလပ် Juventus အသင်းမှာအဓိကပြဿနာတစ်ခုဖြစ်နေတာကသူတို့ရဲ့ superstar Cristiano Ronaldo ရဲ့ case ပါအားလုံးထင်တာက Ronaldo ကိုဘေးဖြစ်တယ်ကိုဘေးဖြစ်ပြီးတဲ့အချိန်မှာပျောက်ပြီးတာနဲ့ပြန်ကစားရမယ်လို့ဆိုမယ်အဲ့နောက်ကွယ်မှာရှုပ်ထွေးတဲ့အချက်တွေအများကြီးရှိတယ်ဒီက Ronaldo ဟာ Juventus ရဲ့ hotel ထဲမှာကိုဘေးဖြစ်တဲ့သူတွေနဲ့တွဲရှိခဲ့တယ်ဆိုပြီးဆွဆွဲချက်တစ်ချက်အဲ့ဒါအပြင် Nation League ကို Portugal ကိုသွားကန်တဲ့ချိန်အဲ့ချိန်တော့ကသူ့မှာကိုဘေးမဖြစ်သေးဘူးဒါပေမဲ့ Juventus ဘက်က clearly စစ်ဆေးခဲ့ရမယ်အစား Nation League မှာသူတပွဲကန်ပြီးွားပြီပြင်သစ်နဲ့ဂိုးမရှိသေးကြွားတဲ့ပွဲမှာ International ခြေစားပွဲမှာတေးကြပွဲမှာသူဝင်ကန်တယ်ပွဲပြီးတဲ့အခါစစ်တဲ့အခါမှာကိုဗစ်သူ့မှာရှိတယ်ဒီနေရာမှာကိုဗစ်ရှိလို့သူပေါ်တူဂီရဲ့နောက်ထပ်ဆွီဒင်နဲ့ပွဲကိုသူမကန်တော့တဲ့အချိန်မှာပြဿနာကဘာလဲဆိုတော့ရိုနယ်ဒိုဟာအီတလီကိုပြန်လာတဲ့အချိန်မှာကိုဗစ်စီးကန်းတွေဖောက်ဖျက်တယ်ပေါ့ဗျာတကယ်တော့ကူးစက်ရောဂါခံစားရတဲ့ positive ဝေဒနာရှင်တယောက်ဟာအဲ့သူရှိတဲ့နေရာမှာပဲနေရမယ်ရိုနယ်ဒိုဟာပေါ်တူဂီနိုင်ငံသားဖြစ်တဲ့အတွက်ကြောင့်ပေါ်တူဂီကသူ့ကို favor ပေးကောင်းပေးနိုင်ပေမဲ့အီတလီဘက်ကတော့သူ့ကို favor မပေးနိုင်တဲ့ပုံစံမျိုးတော့ကြောင့်အီတလီရဲ့အားကစားဝင်ကြီးကိုယ်တိုင်ကရိုနယ်ဒိုရဲ့ပြဿနာကိုစပြီးစုံစမ်းစစ်ဆေးနေတယ်အဓိကပြဿနာကကိုဗစ်ရှိယ်နဲ့အထူးလေနဲ့ပြန်လာခဲ့တာဟာလုံးဝခွင့်ပြုချက်မရှိတဲ့အချိန်မျိုးဘယ် authority မှခွင့်ပြုချက်မပေးဘဲနဲ့ကိုရိုနယ်ဒိုကဒီလိုမျိုးလုပ်ခဲ့တယ် Juventus ကိုပါသူတို့ကစပြီးတော့စုံစမ်းစစ်ဆေးနေတယ်တကယ်လို့များရိုနယ်ဒိုဘက်ကအီတလီအစိုးရကထုတ်ပြန်ထားတဲ့စီမီစီကန်အထူးသဖြင့်ကိုဗစ်ရောဂါကာလမှာထုတ်ပြန်ထားတဲ့စီကန်ရဘယ်သူမှနိုင်ငံကူးလို့မရဘူးဆိုတဲ့အချိန်မှာကူးလိုက်တဲ့ပြဿနာကိုဒီအဓိကဖြေရှင်းရမှာဆိုတော့
ရိုနယ်ဒိုကအခုချန်ပီယံလိပွဲတပိုင်းထားအခုလောလောဆယ်မှာသူ့အနေနဲ့ဒီပြဿနာကိုရှင်းနေရတယ်တကယ်လို့အပြစ်ရှိကြောင်းတွေးရင်တော့သူတို့အနေနဲ့ဘယ်လိုပုံစံချမလဲ Juventus ဘက်ကတော့အပြစ်မရှိဘူးဆိုတဲ့ပုံစံနဲ့ ready ပြန်လဲခြေပဖို့ပြင်ဆင်ထားပြီးသားဒါအီတလီရဲ့အားကစားဝန်ကြီးကိုယ်တိုင်ကစုံစမ်းစစ်ဆေးနေတယ်ဆိုတော့ Ronaldo အတွက်အဲ့လောက်ကြီး pressure မရှိဘူး Juventus မှာ pressure ရှိတာဘာကြောင့်လဲဆိုတော့ Juventus ကပြန်ခေါ်တယ် Ronaldo ကလည်းပြန်လာတဲ့အခါမှာသူတို့အနေနဲ့ရှင်းနေရမယ့်အခြေအနေပေါ့ Tottenham Hotspur ရဲ့ကစားမဟောင်းဖြစ်တယ်လက်ရှိ Real Madrid အသင်းရဲ့ကွင်းလယ်ကစားမဒီ Luka Modric ကသူ့ရဲ့ကလပ်ဟောင်း Spa အသင်းကသူ့ကိုပြန်ခေါ်မယ်ဆိုတဲ့သတင်းတွေကိုသူညှင်းဆန်ပယ်ချလိုက်တယ် Spa ကိုယ်တိုင်က Gareth Bale ကိုခေါ်ထားပြီးတဲ့အချိန်မှာ Modric ကိုပြန်ခေါ်ခြင်းနဲ့ဒါပေမဲ့ Modric ကိုယ်တိုင်က Tottenham မှာပြန်ကစားဖို့သူအသက်အရန်ကြီးသွားပြီး Premier League မှာပြန်ကစားဖို့ကသူ့အနေနဲ့မဖြစ်နိုင်တော့ဘူး Real Madrid ကလက်ရှိရာသီထိသူရှိနေတော့မယ်ကလပ်ကသူ့ကိုစာချုပ်တစ်နှစ်ကမ်းလှမ်းထားပေမဲ့သူ့အနေနဲ့အနာဂတ်ကိုဘယ်လိုစဉ်းစားရမလဲဆိုတော့မသိသေးဘူး Tottenham ကိုတော့ပြန်မှာမဟုတ်ဘူးလို့ပြောထားတယ်ဒီလက်ရှိ Tottenham ရဲ့နီးပြ Jose Mourinho က Real Madrid အသင်းမှာသူနီးပြခဲ့စဉ်သူကင်ခဲ့တဲ့ Real Madrid အသင်းရဲ့တိုက်စစ်ပိုင်းနဲ့လက်ရှိ Spa အသင်းကိုအများကြီးရှင်လို့မရသေးကြောင်းဘလို့မှရှင်လို့မရတဲ့အဆင့်တန်းမျိုးတစ်ခုဖြစ်နေကြောင်း Real Madrid ကို2017-12ရာသီမှာ La Liga Champion ဖြစ်အောင်စွမ်းဆောင်ပေးခဲ့သလိုရမှတ်100ရခဲ့တဲ့ကလပ်သင်းသမိုင်းတစ်လျှောက်မှာရမှတ်အများဆုံးရတဲ့ရာသီဖြစ်သလိုသွင်းဂိုးကလည်း122ဂိုးဒါဟာသူတို့ကလပ်သင်းအတွက် record breaking စံချိန်ပါ Spa ဟာဒီ level ကိုမရောက်သေးဘူး Spa ကစားသမားတွေမှာရှင်းရှိတဲ့ကစားသမားတွေရှိပေမဲ့ Real Madrid နဲ့ရှင်လို့ရတဲ့ level မရောက်သေးဘူးလို့သူပြောထားပါတယ်Wolverhampton ရဲ့နီးပြနူနိုဆန်တိုကဘာပြောလဲဆိုတော့ဟိုတနေ့ကနျူကာဆယ်နဲ့ပွဲမှာတေကြတဲ့ပွဲမှာသူ့အသင်းကအပိုင်ကိုသွင်းခွင့်နဲ့အခွင့်အရေးတွေကိုအသုံးမချနိုင်တာဟာဒီပွဲအတွက်ဆုံးရှုံးနစ်နာခဲ့တဲ့နှစ်မှတ်လို့ပြောခဲ့တယ်။ကိုရတဲ့အခွင့်အရေးတွေကိုဒါသုံးမချနိုင်ခဲ့ရင်ဒီလိုပဲနောက်ပိုင်းပွဲစဉ်တွေမှာပဲထပ်ဖြစ်မှာဖြစ်တယ်။တစ်ဖက်ကနျူကာဆယ်က Jacob Murphy က89မိနစ်မှာလာပပချီပါကိုသွင်းသွားလို့ဒီ Wolverhampton အသင်းနိုင်ပွဲပျောက်သွားတဲ့အပေါ်ကိုနူနိုဆန်တိုက fuming ဖြစ်နေတာပါ။နောက် Liverpool အသင်းကလည်း Van Dijk ဒဏ်ရာရသွားပေမဲ့ဆောင်းရာသီဈေးကွက်မှာတော့ Van Dijk နေရာမှာအစားထိုးမဲ့သူကိုရှာဖွေသွားမှာမဟုတ်ဘူးလို့ဆိုလိုက်တယ်။ဒါပေမဲ့သူတို့အနေနဲ့နွေရာသီကြရင်တော့ Van Dijk ရဲ့ရေရှည် plan အဖြစ်အစားထိုးနိုင်မဲ့သူကိုတော့စဉ်းစားကောင်းစဉ်းစားထားတယ်။ဆောင်းရာသီမှာတော့လုံးဝခေါ်မှာမဟုတ်ဘူးဆိုပြီးပြောထားတာရှိပါတယ်။ Arsenal အသင်းကလည်းတော်တော်ကိုစိတ်ပျက်စရာဖြစ်တယ်။ဟိုတနေ့က Leicester ကိုရှုံးသွားတဲ့အချိန်မှာအားထားရတဲ့နောက်ခံလူ David Luiz ဒဏ်ရာရသွားတယ်။ဆိုတော့ David Luiz ရဲ့ဒဏ်ရာအခြေအနေဘယ်လောက်ထိပြင်းထန်လဲဆိုတာ48နာရီအတွင်းသူတို့စောင့်ကြည့်ရမယ်။စစ်စစ်မှုတွေစကန်ဖတ်ပြီးတော့မှ David Luiz ရဲ့ကြွက်သားဒဏ်ရာဘယ်လောက်ထိဆိုးဝါးသွားနိုင်လဲဘလို့အခြေအနေရှိမလဲဆိုတာထုတ်ပြန်ကြေညာမယ်လို့ပြောထားတယ်ဗျ။အဲ့ဘွဲမှာ Arsenal အသင်းကပြည်သက်တီဝါဒီဖြစ်သွားတာတခုရှိတယ်။ Leicester နဲ့ဘွဲမှာဒီ Aubameyang ကကွင်းဘေးကိုလာပြီးတော့ tablet တွေသုံးဆောင်နေပေါ့ဆိုစားတာပေါ့ဗျာ။ tablet ကိုတောက်နေတာဗျာဆိုတာကအဲ့ဆေးပြားတွေတောက်နေတာကိုကြည့်ပြီးတော့ Aubameyang ရဲ့ကျန်းမာရေးချောင်းလား injury concern ကြောင့်ပဲဒဏ်ရာပြဿနာရနေလို့ပဲဒီကောင်ဆေးတောက်ပြီးတော့ပဲကန်နေတာလားဆိုတဲ့အချက်ကိုသူတို့ဘက်ကပေးတဲ့တွေစိုးရိမ်နေတယ်ခုနောက်ပိုင်းမှာ Pierre-Emerick Aubameyang က Arsenal မှာဂိုးမသွင်းနိုင်တာ9ပွဲဆက်ရှိပြီပိုဆိုးတာက2014မှာ Borussia Dortmund မှာအဲ့မှတ်တမ်းရပြီးကြတဲ့က Arsenal မှာတောက်လျှောက်ဂိုးတွေသွင်းပေမဲ့ဒီနေ့ရာသီမှာသူ struggle ဖြစ်နေတယ်အဓိကပြဿနာကအသင်းရဲ့ style of play ကြောင့်လည်းဖြစ်နိုင်တယ်လို့သူကိုယ်တိုင်ကစားတဲ့ position တွေကအရန်များတယ် left right center midfield playerဘယ်နေရာမှန်းကိုမသိဘူးသူကစားနေရတာအဲ့ရတယ်နဲ့ဆိုင်နေဒါပေမဲ့ Arsenal ပြည်သက်တွေကတော့ Pierre-Emerick Aubameyang ရဲ့ situation ပေါ်ကိုစိုးရိမ်လျက်ရှိနေတယ်နောက်တစ်ခုကတော့ Arsenal အသင်းမှာကစားကွင်းမရတဲ့ကွင်းလေကစားမှာ Mesut Ozil ကတော့သူ့အနေနဲ့ကလပ်အသင်းကို embarrassing ပေါ့ဗျာစိတ်ပျက်စရာလုပ်တဲ့ပုံစံမျိုးတောင်ဖြစ်နေတယ်ဒါပေမဲ့ Ozil ကဒါသူ့နီးသူ့ဟန်နဲ့လောက်တာလည်းဖြစ်နိုင်ပါကလပ်ကငါ့ကိုမကန်တော့မင်းတို့ငါပညာပေးမယ်ဆိုတဲ့ပုံစံလည်းဖြစ်နိုင်တယ်သူက Leicester နဲ့ Arsenal ပွဲမတိုင်မီမှာ Leicester City နဲ့ပြီးခဲ့တဲ့ရာသီတုန်းကသူအကောင်းဆုံးခြေစွမ်းပြခဲ့တဲ့ပွဲမှာဖန်တီးမှုရောသွင်းကိုရောသူလုပ်ခဲ့တဲ့ပွဲက performance နဲ့သူ့ရဲ့အကြောင်းကိုသူ Twitter မှာတင်ခဲ့ပြီးတော့ tweet လုပ်ခဲ့တယ်ဒီဟာက Arsenal အသင်းကို pressure ပေးလိုက်တာပါဆိုတော့အဲ့ပွဲမှာ Mikel Arteta ရဲ့အသင်းကတကယ်ကို Ozil လိုကစားမမျိုးလိုအပ်နေတဲ့ creative player လုံးဝမရှိဘဲနဲ့ Leicester ကိုရှုံးခဲ့တာပါ Manchester United ကခေါ်ထားတဲ့ Donny van de Beek ရဲ့ situation နဲ့ပတ်သက်ပြီး Netherlands လေဝေးစဉ်ရဲ့ခံတွင်ကစားမဟောင်းကြီး Marco van Basten ကဝေဖန်လိုက်တယ် United ချီမှာသူ့အနေနဲ့တွားကစားတာဟာအမတန်မှားယွင်းတဲ့ဆုံးဖြတ်ချက်တစ်ခုဖြစ်ကြောင်း social အနေနဲ့သူတို့လို quality ရှိတဲ့ကစားသမားတစ်ယောက်ကိုဘာကြောင့်နေရာမပေးလဲပေါ့နောက်တစ်ခုကပွဲပြီးကန်ဒီလက်ကျန်4မိနစ်လောက်မှမင်းသွားကစားဆိုတာကိုပြောတာဟာတော်တော်ကိုစိုးဝါလုံးကြောင်းကျွန်တော်အနေနဲ့ဆိုရင်အဲ့4မိနစ်ကိုသွားကစားမဲ့တူတူရန်ကုန်မှာပဲစက်ထိုင်တာမှာပို့ပြီးအတိတ်ပဲရှိမယ်ဆိုပြီးတော့သူကတော့ပြင်းပြင်းထန်ထန်ဝေဖန်လိုက်တယ်နောက် United အသင်းရဲ့တိုက်စစ်မှုကြီး Edison Cavani ကလေ့ကျင့်ခွင့်မှာသူ့ရဲ့လှုပ်ရှားမှုတွေကြိုးပမ်းမှုတွေကတကယ်ကို impress ဖြစ်တဲ့အတွက်မကြာမီချိန်တွင်းမှာ United ရဲ့အထောင်တိုက်စစ်မှုဖြစ်ခြေစွမ်းပြလိမ့်မယ်သူဆိုပြီးတော့ချီကျူးခံထားရတယ် Edison Cavani ကဟိုတနေ့က Chelsea နဲ့ပွဲဝင်လာပြီးတော့သူဆက်စချင်းဝင်လာခြင်းမှာပဲသူစွမ်းဆောင်မှုတွေပြုလုပ်ထားတာတွေတွေ့ရတယ်ဗျနောက် Chelsea အသင်းရဲ့နီးပြလမ်ဘတ်ကတိုက်စစ်ပိုင်းအားနည်းမှုမှာ Kai Havertz နဲ့ Timo Werner အပြင် Hagen Ziyech တို့ရဲ့အပေါ်ကိုသူမှတ်ချက်တွေဝေပဲပြောပြခဲ့တယ်လက်ရှိမှာ
ခိုင်ဟာဗတ်နဲ့တီမိုမာတာဟာခြေစွမ်းပြတဲ့ပွဲစဉ်တွေခြေစွမ်းပြပေမဲ့လက်ရှိနေထားရချယ်ဆီလိုအပ်နေတဲ့တိုက်စစ်ပိုင်းကိုဥဆောင်နိုင်ခြင်းမရှိဘူးဒါပေမဲ့နေမြေသစ်လိအသက်မှာသူတို့အနေနဲ့ settle ဖြစ်ဖို့အတိုင်းအတာတစ်ခုတည်းလိုအပ်ကြောင်းဒါပေမဲ့ဒီထက်ပိုပြီးတော့သူတို့အသင်းကစားမားတွေအနေနဲ့တိုက်စစ်ပိုင်းမှာပိုပြီးအာယုံစိုက်ပြီးတော့သူကတော့ပြောထားတဲ့ဟာကန်စီရဲ့အခြေအနေကတော့သူ့ရဲ့ကြက်ခိုင်မှု 100% မဖြစ်သေးလို့သူ့အနေနဲ့သုံးဆွဲဖို့မလွယ်ကူသေးတာဖြစ်တယ်ဆိုပြီးတော့ချယ်ဆီကတော့အခုလောလောဆယ်မှာလမ်ဘတ်ကပြောထားတယ်နောက်ချယ်ဆီကအခုလောလောဆယ်မှာဇန်နဝါရီကာလမှာပဲဒန်ဂလန်ရိုက်စ်ကိုသူလိုချင်တဲ့လောက်ခလာစာတစ်ပတ်3,200ထိတိုးပေးမယ်ဝက်ဆန်ကလည်းစာချုပ်ချုပ်မယ်တကယ်ဖြစ်တဲ့အချိန်မှာချယ်ဆီကို pressure ပေးနေတဲ့အခါမှာချယ်ဆီကစောင်းရသည့်ဈေးကွက်မှာပေါင်တန်း60နဲ့80ကြားထိသုံးပြီးတော့တစ်ပတ်ပေါင်3,200ကနေ3,000ခွဲထိတိုးပြီးတော့ကန်လန်ဖို့လုပ်နေတယ်ချယ်ဆီကိုယ်တိုင်လည်းကန်လန်မယ်ဆိုပြီးဖော်ပြထားတဲ့ report တွေမှာတွေ့ရတယ်အရင်တော့ကချယ်ဆီတင်းရဲ့ကစားမဟောင်းဖြစ်တဲ့တိုနီတယောက်ကဗာပြောလဲဆိုတော့လီဗာပူးတင်းနေနဲ့ဘာကြောင့်ဝူဖရစ်ဇာဟောက်ကိုမခေါ်ခဲ့လဲပေါ့သူတို့အနေနဲ့ဆာဒီယိုမာနေပါဝင်မိုဟမက်ဆာလက်ဆိုလူကစားမမျိုးတွေရှိနေပေမဲ့တကယ်လို့များသူတို့ထွက်ခွာသွားရင်အင်ဂျူနီဖြစ်ခဲ့ရင်ဇာဟာလူကစားမဟာအကောင်းဆုံးဖြည့်တင်းမှုလို့ပြောထားပြီးတော့ခေါ်တဲ့တယ်လို့ပြောခဲ့ပေမဲ့ဘာကြောင့်ဒီကိုဂျိုတာကိုခေါ်လဲဆိုတာသူနားမလဲဘူးလို့ပြောထားတယ်ဒါပေမဲ့အခုလောဆယ်မှာတော့ဂျိုတာကတော်တော်ကိုချီစွမ်းပြနေတယ်တစ်ဖက်မှာတော့လီဗာပူးကခေါ်နာဂိုဒီကိုစားထိုးမဲ့ခံစင်မှုအဖြစ်သူတို့ယာထားတယ်ဆိုပြီးတော့ဒီ British Media တွေမှာဖော်ပြထားတယ်အထူးသဖြင့် Daily Mail နဲ့ Daily Express ကဖော်ပြထားတာပါ Wolf ရဲ့အသင်းကောင်းဆောင်ကတော့လီဗာပူးနဲ့သတင်းတွေကိုညှင်းဆန်ထားတယ်ဒါပေမဲ့သူကိုယ်တိုင်ကလီဗာပူး Die Hard fan ဖြစ်တဲ့အတွက်တစ်ချိန်ချိန်မှာလီဗာပူးတို့ကန်ကောင်းကန်နေတယ်လို့အရင်ကပြောထားမှုတဲ့အတွက်လီဗာပူးကခေါ်နာဂိုဒီကိုစောင်းရသည့်ပြောင်းရွှေ့မှာခေါ်ကောင်းခေါ်နိုင်တယ်ဆိုပြီးပြောထားပေမဲ့ကျွန်တော်တို့ possibility ရနွေရာသီပြောင်းရွှေ့မှာဖြစ်လာနိုင်ပွဲရှိတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ